ဖျားသခင်ဟာကြွယ်ဝတော်ဖျားဖြစ်တယ်ဖျားသခင်အသင်ကိုထောက်ပံ့ပေးခြင်းတယ်ပြီးတော့ဖျားသခင်ရဲ့ထောက်ပံ့ခြင်းနှမျိုးရှိတယ်နံပါတ်1က miracle နမိတ်လက္ခဏာကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာဖျားသခင်ဟာသူ့လူတွေကိုထောက်ပံ့တယ်နေ့အချိန်မှာမိုးတိမ်တိုင်းညအချိန်မှာမီးရှူးတိုင်းနေ့တိုင်းမှာနာမကိုထောက်ပံ့တယ်တရက်တရက်ကျွန်တော်တို့စားဖို့တောက်ဖို့ဒီအချိန်မှာကုန်စည်လုံးတက်တယ်နော်စဉ်းစားကြည့်တရက်ကိုအဲ့ဒီနှစ်40လုံးလုံးအစ္စရေလူမျိုးတွေကိုကြွေးမွေးတဲ့ကုံစင်းလုံးစေးကိုတွက်လိုက်ရင်ဘုရားသခင်ဟာသူ့လူတွေကိုဘလောက်တောင်မှကြွယ်ဝစွာထောက်ပံ့နိုင်တော်ဘုရားဖြစ်တယ်လေဟာလေလုယာကျွန်တော်ကျမ်းစာကိုကြည့်တဲ့အခါမှာရှမာရိမျိုးဝိုင်းထားတယ်၃နှစ်လုံးလုံးဝိုင်းထားခါတဲ့အခါမှာအစာခေါင်းပါမှုဖြစ်တယ်ခေါင်းပါမှုဖြစ်တော့အနုသည်၄ယောက်ကမြို့ပြင်မှာနေရင်းနဲ့မှငါတို့မြို့ထဲဝင်နဲ့သေးမယ်ဒါကြောင့်မို့ငါတို့တွေရန်သူတွေကိုသွားပြီးအသနာခံမယ်ရန်သူတွေတိုက်ရင်တော့သေးမယ်ရန်သူတွေကြွေးတဲ့ဟာသားမယ်ဆိုအသက်ရှင်မယ်တို့၄ယောက်ကတခါတဲ့ဘယ်သူရဲ့နူနာတွေအနုသည်ခြေလန်းနေလန်းနေလန်းပြီမဲ့အဲ့ဒီမှာဖခင်ကပါလို့လဲသူတို့ရဲ့အတန်တွေကိုကြီးမားစွာပူခြေကဲ့သို့အတန်ကဲ့သို့ပြောင်းစီပြီးတော့ရန်သူတွေရဲ့စိတ်ဝိညာဉ်အလုံးကိုခြောက်ခြားစေတယ်ဟာဒီလူတွေကငါတို့ကိုစစ်ကူတွေတောင်းပြီးလာတိုက်ပြီးဆိုပြီးအချင်းချင်းပြေးကြရင်းနဲ့အချင်းချင်းအဲ့ဒီမှာတိုက်ခိုက်ကြပြီးတော့အချင်းချင်းတပ်ဖြတ်မှုတွေဖြစ်ပြီးရန်သူတွေအကုန်တေသွားတယ်အဲ့ဒီမှာသူတို့တွေပါလဲနေချင်းမနဲ့မိုးလင်းတာနဲ့ဒီနူတယ်လေးယောက်စလုံးကသူတို့ရဲ့ခွန်အားနဲ့မဟုတ်ဘဲနဲ့ကျွယ်ဝချင်းရန်သူတွေခြံခဲ့တဲ့ရွှေတွေငွေတွေစားစရာတွေစီးစင်ဥစ္စာတွေများစွာကိုခံစားရတယ်။ဒါဟာဖျားထောက်ပံ့ခြင်းပဲ miracle ။ဖျားကအသင်ကိုနေ့ချင်းညချင်းထောက်ပံ့နိုင်လားထောက်ပံ့နိုင်တယ်ကျွေးမွေးနိုင်တယ်။ဒါပေမဲ့ဖျားကကျွန်တော်ကို miracle နဲ့ပဲအသက်မရှင်စေခြင်း။ဘာဖြစ်လို့လဲလို့ပြောရင်ဖျားကကျွန်တော်ကိုတင်ပေးခြင်းနဲ့ရင့်ကျက်စေခြင်းနဲ့ miracle နဲ့ပဲရတဲ့သူကတပါးသောသူကိုပေးကမ်းဖို့အတွက်ဒီငွေကြေးကိုမှန်ကန်စွာစီမံခန့်ခွဲနိုင်တဲ့သဘောတွေမရှိလာတဲ့အခါမှာသူ့ရဲ့ lifestyle ကမှားလာတယ်။ဒါကြောင့် miracle ကိုပဲမျောလင့်တဲ့ခရိယာနေမဖြစ်ရအောင်။ဘာဖြစ်လို့လဲ။ခမည်းတော်တာမှာနမိတ်လက္ခဏာကိုပဲမျောလင့်တဲ့သူဖြစ်တဲ့ဆိုရင်ခမည်းရဲ့ life ကနည်းနည်းလေးမှားနေပြီဆိုတဲ့အသိပဲဖြစ်တယ်။ငွေကြေးပိုင်းဆိုင်မှာစီမံခန့်ခွဲမှုတွေခမည်းနားမလည်ဘူးဆိုတဲ့သဘောဖြစ်တယ်။ခက်ခဲမှုတွေမကြာကြုံနေရတယ်ဆိုတဲ့အသိပဲဖြစ်တယ်။ငွေကြေးပြက်လက်မှုတွေမကြာကြုံနေရတယ်ဆိုတဲ့သဘောဖြစ်တယ်။ဒါကြောင့်မို့ miracle ဆိုတာဖျားပေးမယ်ထောက်ပံ့နိုင်တယ်ကျွန်တော်တို့ယုံကြည်ရမယ်ဒါပေမဲ့ miracle ကနေပဲကျွန်တော်တို့ကရှိနေတော်သူများမဖြစ်ပဲနဲ့ကျွန်တော်တို့ကဖျားသခင်ရဲ့ကြွယ်ဝချင်းနယ်ပယ်ထဲမှာဒီငွေကြေးတွေကိုဘယ်လိုစီမံမလဲဖျားရဲ့သဘောတော်ကဘယ်လိုလဲဒါကိုကျွန်တော်တို့သဘောပေါက်ဖို့လိုတယ်ဒါကြောင့်မို့နောက်တစ်ခုကယေရှုခရစ်တော်ကပေတရုဘက်စလိုက်ဖြစ်ပြီးတော့မှတငယ်ချင်းတွေကိုခေါ်ပြီးတော့ငားများနေကြတဲ့အချိန်ယေရှုကပြောလဲဆိုတော့ဟေးချစ်သားတို့စားစရာရှိသလားစားစရာရှိသလားကိုလူတွေကပြောလဲဆိုတော့တညာလုံးကြိုးစားမရမရှိပါသခင်အဲ့ဒီချိန်ယေရှုကပြောလဲလို့ပြောတပည့်တော်တွေကိုပိုက်ကုံကိုလက်ရဖက်မှာချပါယေရှုကအဲ့ဒီရေထဲငါးတွေအားလုံးကိုလေထဲကိုထည့်ပေးလို့မရဘူးလားလို့ပြောရင်ရတယ်အဲ့ဒါ miracle ဖြစ်တယ်ဒါပေမဲ့ဖခင်ကဒီတပည့်တော်တွေကိုတွင်တင်ပေးတာက miracle နဲ့ပေးတာမဟုတ်တော့ဘူး principle နိယာမတခုခုလောက်ရမယ်တခုခုအဲ့ဒီကြွယ်ဝချင်းနယ်ပယ်ထဲမှာဖခင်ရဲ့နမိတ်လက္ခဏာမြင်နိုင်ဖို့အတွက်တင့်ဘက်ကနေခြေလှမ်းရမယ့်အရာတွေရှိတယ်။အဲ့ဒါကိုယုံကြည်သူကသိရမယ်။ငွေကြေးပိုင်းဆိုင်ရာမှာတော့လေးတွေရှိတယ်။ကြွယ်ဝချင်းနယ်ပယ်မှာနိယာမကလေးတွေရှိတယ်။ယေရှုကတခါတည်းအဲ့ဒီအရေးတဲ့ငါးတွေအလုံးကိုအဲ့ဒီပေတရုရဲ့လေထဲကိုယောက်သန်းွားလို့ပြောလို့ရတယ်ဖခင်ယေရှုက။ဒါမှမပြောဘူး။မင်းရဲ့ပိုက်ကွန်ကိုညာဘက်ကိုခြားပါ။ဒါကြောင့် principle နိယာမကလေးတွေကိုကျွန်တော်နားလည်ရမယ်ဖခင်သဘောတဘာဝငွေကြေးကိုဘလို့ကင်သွဲရမလဲငွေကြေးကစံစာမှာပြောပြီးသားလေတခင်နှူရဲ့အစေကိုမခံနိုင်ဖခင်သခင်ကိုအစေခံမယ်ဖခင်ကိုချစ်မယ်ဆိုရင် lucky season ကိုခင်ဗျမုံလိုက်မယ် lucky season ကိုချစ်လို့ရှိရင်အဲဖခင်သခင်ကိုမုံလိုက်မယ်နှူစလုံးကိုဒီလိုကင်ပြီးမှသဘောတင်လို့မရဘာကြောင့်လဲသူ့ရဲ့လမ်းကြောင်းကမတူဘူးဒါကြောင့်ယနေ့ကျွန်တော်ကငွေကြေးပိုင်းဆိုင်ရာမှာလည်းပဲကျွန်တော်ကတမတော်စိတ်နဲ့မကင်သွဲမိဖို့ဒီအရာကျွန်တော်တို့ရဲ့ဘဝမှာလွှမ်းမိုးခြင်းမခံဖို့အတွက်ဘုရားသခင်ကအဲ့ဒီမှာ principle လို့ခေါ်တဲ့နိယာမကလေးတွေမှာကျွန်တော်တို့ပေးကမ်းခြင်းတွေကျွန်တော်တို့တွေအလူငွေပေးခြင်းတွေဒီငွေကြေးကိုစီမံခန့်ခွဲမှုတွေကခမည်းရဲ့ဘဝအတ္တရဲ့အတ္တထဲမှာမှန်ကန်တဲ့ဘဝအတ္တရရှိဖို့အတွက်အဲ့ဒါက miracle ကနေရတာမဟုတ်ဘူးအဲ့ဒါ principle လို့ခေါ်တဲ့ငွေကြေးရဲ့နိယာမကိုနားလည်မှ life ကအဲ့ဒါကစတင်ကြလာတာmerigay ကိုပဲမျောတဲ့လူက तू อ่ะ merigay တော့ရလာမယ်ဒါပေမဲ့ तू မှာရဖို့ပဲဖြစ်လာပြီးတော့ငွေကြီးရဲ့လွှမ်းမိုးမှုကို तू ခံရတယ်ကျွန်တော်တို့ကငွေကြီးရဲ့လွှမ်းမိုးမှုကိုခံတော့သူများမဟုတ်ပဲငွေကြီးကိုလွှမ်းမိုးတော့သူများဖြစ်တယ်ငွေကြီးကကျွန်တော်ကိုဥဆောင်တာမဟုတ်တော့ဘဲနဲ့ငွေကြီးကိုကျွန်တော်ကမှန်ကန်တဲ့နေရာကိုအသုံးပြုဖို့အတွက်စေလွတ်နိုင်တော့သူများဖြစ်ဖို့ဘုရားကျွန်တော်ခွင့်ပေးထားတာဖြစ်တယ်
အဲ့တော့ကြောင့်သင်ကမပါလို့ရမလဲလို့ပြောရင်ဒီအရာတွေကိုနားလည်ရမယ်ဥမာဒီတပည့်တော်တွေကငားလိုချင်တယ်ဆိုရင်သူတို့ကဘယ်မှာရှိရမလဲငားကအကုန်းပေါ်မှာရှိလားလားရေမှာရှိလားလားရေတဲ့ရဲ့အတ္တမှာတစုံတစ်ခုကိုစပြီးတော့မှဖရာရဲ့ဝိညာဉ်တော်ကနိုးစော်လာပြီဆိုရင်စပြီးသင်ကအဲ့ဒီနယ်ပယ်မှာရှိဖို့လိုတယ်ဒီငားနဲ့ပတ်သက်တဲ့အရင်းမြစ်တွေလိုအပ်တဲ့လေတွေလောသက်တွေပြီးတော့ဒီပိုက်ကွန်တွေသူ့နီးသူ့ရဲ့ principle နီးရမတွေကိုကျွန်တော်ကကြော်သွားလို့မရဘူးမနဲ့ဖရာက American အဖြစ်ကျွန်တော်တို့ကိုထောက်ပံ့နိုင်တယ်ဒါပေမဲ့ American ကိုပဲကျွန်တော်ကမျော်လင့်တော်သူဖြစ်တယ်ဆိုရင်ခမရဲ့ lifestyle ကမှားလာမယ်ပြဿနာဖြစ်နေတယ်ပြဿနာအများနဲ့ကြုံနေတဲ့သူကဲ့သို့ဖြစ်သွားမယ်။ဒါကြောင့်ယနေ့ကျွန်တော်တို့ကဖခင်ရဲ့ညာမထဲမှာမန်ကန်စွာတင်းရဲ့ငွေကြေးကိုမန်ကန်စွာစေခိုင်းဖို့ငွေကြေးရောက်လာဖို့အတွက်ငွေကြေးကိုဆွဲဆောင်သောအရာတွေဆွဲယူနိုင်တဲ့နေပယ်လှုပ်ဆောင်ရမယ့်အရာတွေကိုသင်ကစပြီးတော့ပြင်ဆင်ဖို့လိုတာဖြစ်တယ်။ဟာလေလုယာ။ယေရှုကပါပြောလိုက်လို့ပြောမနဲ့မိုးလင်းတဲ့အချိန်မှာချစ်သားတို့စားစရာရှိလားမရှိပါသခင်တဲ့မရဘူးငါးတကောင်မှမရဘူး။အေးမင်းတို့ရဲ့ပိုက်ကွန်ကိုညာဘက်ကိုချပါ။အဲ့ဒါကဖခင်ရဲ့ပိတ်တိတ်ဖျားစကားဖြစ်တယ်။တင်းရဲ့တက်တာမှာဖျားစကားရောက်လာတဲ့အခါမှာဖျားစကားရောက်လာတဲ့အခါမှာဟုတ်ပြီနော်။အဲ့ဒီငားတွေကတညလုံးဖျားစကားမရောက်ခင်မှာဘလောက်ရှာရှာအဲ့ဒီငားတွေကပေသူရဲ့လေကိုမရောက်လာဘူး။ဘာလို့လဲလို့ပြောရင်ပေသူတို့အဖက်ဒီမှာအခုချိန်မှာဖျားရဲ့စကားဖြစ်တယ်။ပိတ်တိတ်ပေါ့နော်ဖျားရဲ့စကားဖြစ်တယ်။ဒါကြောင့်ဝိညာဉ်တော်ရဲ့ပိတ်တိတ်ချင်းနဲ့ဝိညာဉ်နယ်ပယ်ထဲမှာဒီငွေကြေးတွေဆွဲဆောင်နိုင်တော့ဒီကနေ့တင်းရဲ့တက်တာမှာဖခင်ရဲ့ချမ်းမာခြင်းကြမ်းတာခြင်းကြွယ်ဝခြင်းကိုဆွဲဆောင်နိုင်တော့တကယ်တော့လေကျွန်တော်ပြောပြမယ်ဝိညာဉ်နယ်ပယ်မှာဖခင်သခင်တင့်အတွက်အလုံးစုံပြင်ဆင်ထားပြီးသားဖြစ်တယ်ဥပမာဆိုပါစို့ကြွယ်ဝခြင်းကအဝေးမှာမရှိဘူးဆင်းရဲခြင်းနဲ့ကြွယ်ဝခြင်းကနင်းနီးလေးဖြစ်တယ်ချမ်းမာခြင်းနဲ့ဖျားနာခြင်းကနင်းနီးလေးဖြစ်တယ်ဒီမမြင်နိုင်တဲ့ဝိညာဉ်နယ်ပယ်ထဲမှာခရစ်တော်အားဖြင့်လောကတိုင်းပေါ်မှာအမှုပြီးစီးခြင်းအဖြစ်ခရစ်တော်နှင့်အတူခတ်သိမ်းသောအရာကိုကျွန်တော်တို့ကိုပေးပြီးသားဖြစ်တယ်။ဒါကြောင့်ယနေ့ခမားကအဲ့ဒီဝိညာဉ်နယ်ပယ်ထဲမှာရှိသောအရာတွေကိုခမားကဘယ်လိုယူရမလဲ။အဲ့ဒီနယ်ပယ်ကလူတွေကိုခမားဘယ်လိုဆွဲဆောင်ရမလဲ။အဲ့ဒီနီးလန့်ကိုတည်ဖို့လိုတယ်။တညလုံးစူးစမ်းတာငါမရှိလို့မဟုတ်ဘူး။ငါရှိတယ်။ယနေ့တဲ့တတမှာကြွယ်ဝခြင်းမရောက်လာတာဆိုတာကကြွယ်ဝခြင်းကခမားနဲ့ဝေးနေလို့မဟုတ်ဘူး။ဝိညာဉ်နယ်ပယ်မှာယေရှုအဖြစ်တင့်ကိုဖရားပေးပြီးသားဖြစ်တယ်။အဲ့ဒီအရာတွေကိုခမားကယူနိုင်ဖို့အတွက်အဲ့ဒီအရာတွေကိုခမားအသက်တာထဲမှာထင်ရှားလာဖို့အတွက်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့ဗိသိက်ခြင်းနဲ့အလုတ်တတော်သူဖြစ်ဖို့လိုတယ်။ယေရှုကတတိယခဏနဲ့လုံးလုံးသွေးသွန်တဲ့အမျိုးသမီးကို "तू तू ရဲ့ဘဝတော်ကိုသူ့ပြီးတော့ကျမ်းမာလဲ"တကိုးထွက်သွားတဲ့အခါမှာယေရှုက"ငါတကိုးကြောင့်ကျမ်းမာတယ်"လို့မပြောဘူး။တင့်ယုံကြည်ခြင်းတည်းတင့်အနာကိုငြိမ်းစေပြီ။ခမားကသွေးသွန်တဲ့အမျိုးသမီးမဟုတ်ပါဘူး။ကျွန်တော်တို့အခုချိန်မှာဘာအနာတွေဖြစ်နေလဲ။ခဲမှုတွေပြဿနာတွေအကျွေးတွေအဲ့ဒီငွေကြီးကြောင့်ပြဿနာခဏခဏဖြစ်နေတာတွေငွေကြီးပိုင်းဆိုင်ရာမှာမလောက်ငါချင်းနေဒီအရာတွေဟာယနေ့ကျွန်တော်တို့ဒီနေ့ပြောင်းလဲမဲ့အချိန်ဟာဒီနေ့ဒီအချိန်ဖြစ်တယ်ယုံကြည်ခြင်းနဲ့ကျွန်တော်တို့ကဖခင်တတ်နိုင်ခြင်းထောက်ပံ့ခြင်းကိုကျွန်တော်တို့ကဝန်ခံနေတော့ဒီမှာဖြစ်ရမှာဖြစ်တယ်ဒါကြောင့်မို့ဒီတမန်တော်ကိုသိပြီးမှယေရှုဟာငါရဲ့ဆင်းရဲခြင်းအလုံးအမင်္ဂလာအလုံးစုံပညာတရားချင်းချင်းအလုံးစုံယူသွားပြီဖြစ်တော့ကြောင့်စီးစိမ်ရှိတော်လဲဆင်းရဲခံခြင်းအဖြစ်ငါတို့သည်စီးစိမ်ချမ်းသာရှိစေခြင်းကခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူပြီးယုံကြည်ခြင်းနဲ့ထိုအရာကိုရယူတော်သူများဖြစ်ရမှာဖြစ်တယ်